ကုလသမဂ္ဂနျူကလ িয়ার အဆောင်ကြီးရဲ့အဖွဲ့ IAEA ရဲ့35နိုင်ငံအုပ်ချုပ်ရေးမှူးများဘုတ်အဖွဲ့ကမိမိတို့အဖွဲ့နဲ့ပူးပေါင်းဆောင်ရွက်မှုအရှိန်မြင့်တင်ရေးစုံစမ်းစစ်ဆေးသူတွေကိုဝင်ရောက်တားမြစ်ထားမှုအဆုံးသတ်ရေးတို့ကိုအီရန်ကိုတိုက်တွန်းဆုံးဖြတ်ချက်တရက်ကိုဇွန်လ5ရက်နေ့ကထုတ်ပြန်လိုက်ပါတယ်။ဒီဆုံးဖြတ်ချက်ကိုနိုင်ငံပေါင်း20ကထောက်ခံပေးခဲ့ပြီးရုရှားနဲ့တရုတ်ကကန့်ကွက်ခဲ့တယ်လို့တန်တမန်တွေကပြောပါတယ်။တခြား12နိုင်ငံကတော့မဲမပေးဘဲနေခဲ့တယ်လို့သိရပါတယ်။အီရန်နိုင်ငံရဲ့ရှိအစိုးရမှဖော်ပြထားတဲ့နေရာတွေမှာယူရေနီယံတွေရှိနေတယ်ဆိုရယ်ပြောဆိုမှုနဲ့ပတ်သက်လို့စုံစမ်းစစ်ဆေးဖို့ဝင်ရောက်ခွင့်ပြုရေး IAEA ကပြီးခဲ့တဲ့17လကတည်းကအီရန်ကိုတိုက်တွန်းခဲ့ပူပါတယ်။အီရန်ရှိနေရာ3နေရာနဲ့2နေရာကို IAEA ကစစ်ဆေးထားပြီးဖြစ်ပေမဲ့တတိယနေရာနဲ့ပတ်သက်လို့စုံစမ်းစစ်ဆေးခွင့်ဘယ်အချိန်မှခွင့်ပြုမယ်ဆိုတာကိုတိဟီရန်အစိုးရကမပြောသေးပါဘူး။အီရန်ဟာနျူကလ িয়ার လက်နက်ထုတ်လုပ်ရေးတိတ်တဆိတ်ကြိုးပမ်းနေရလို့စွပ်စွဲခံထားရပေမဲ့တိဟီရန်အစိုးရကသူ့ရဲ့နျူကလ িয়ার ရည်မှန်းချက်တွေကလက်နက်အတွက်မဟုတ်ပဲစွမ်းအင်အတွက်သာဖြစ်တယ်လို့ပြောဆိုထားပါတယ်။ IAEA စုံစမ်းစစ်ဆေးသူတွေကိုနိုင်ငံတွင်းထဲဝင်ရောက်ခွင့်ပြုပြီးအီရန်ကပြီးခဲ့တဲ့စက်တင်ဘာလကညှင်းဆို့ခဲ့တာဖြစ်ပါတယ်။အဲ့ဒီအချိန်အတွင်းမှာအီရန်ကလက်နက်ထုတ်လုပ်နိုင်တဲ့အဆင့်အထိယူရေနီယံတွေကိုတန့်စင်နေရတဲ့သတင်းတွေထွက်ပေါ်နေခဲ့တာဖြစ်ပါတယ်။